ဘုရားရှင်ရဲ့အဆုံးအမဒေသနာတော်မြတ်ဟာစိတ်ပိုင်းဆံရကိုနာယူတိုင်းနာယူတိုင်းမှာစိတ်ဟာငြိမ်းအေးခြင်းကိုအမြဲတမ်းဆောင်လေးရှိတယ်တရားစက်တရားမှန်ကိုတလုံးသွင်းဆင်ခြင်ခွင့်ရတဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအမြဲတမ်းငြိမ်အေးတယ်တရားအာယုံပေါ်မှာစိတ်မညှို့နိုင်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကြတော့အမြဲတမ်းပူလောင်နေတယ်လောကမှာပူလောင်ခြင်းနဲ့ငြိမ်အေးခြင်းဆိုတာဆန့်ကျင်ပဲเนาะပါနေပါတယ်ပူလောင်ခြင်းနဲ့ငြိမ်အေးခြင်းဒါကိုအဓိကဆောင်းပြီးဟောပြသွားမယ်။ဘာဖြစ်လို့ပူလောင်ကြရတယ်လဲ။ပူလောင်စေတတ်သောအာယုန်နဲ့ပေါင်းလို့ပူလောင်တာ။နော်။ပူလောင်တယ်စိတ်ထဲမှာအလွန်လေးလေးလန်းလန်းထိုင်ထိုင်မိုင်မိုင်ပြင်းပြင်းရီးရီးစိတ်တည်းကြာပြီးတော့ရင်မောကနှလုံးသားထဲမှာမကြည်မလည်မချမ်းမမြေ့အမြဲတမ်းပူလောင်တတ်တဲ့စိတ်ကိုဘုရားကတော့တန်ကိလေသာဓမ္မလို့ခေါ်တယ်တန်ကိလေသာဓမ္မတန်ကိလေသောပူလောင်စေတတ်မြိတ်စေတည်အပ်သောဓမ္မတရားတော်သည်လောကသမိန်လောက၌တန်တော်တန်ဝိဇ္ဇာအမှန်တော်ထင်ရှားချိပါပြီ၏လောကမှာပူလောင်စေတဲ့နေစေစေအပ်သောတရားရှိတယ်တဲ့အဲ့ဒီတရားဟာဘာဒီလဲမင်းအကုသိုလ်စိတ်လို့ခေါ်တယ်နော်မောဟခေါင်းဆောင်တဲ့အကုသိုလ်စိတ်အကုသိုလ်ဖြစ်လာပြီဆိုအကုသိုလ်တရားတို့ရဲ့အစကအဝိဇ္ဇာလို့ခေါ်တယ်မဟုတ်လားအကုသလံဘိက္ခုပုပ္ပိင်္ဂမံအကုသလာတဲ့အကုသိုလ်တရားတို့ရဲ့အစသည်အဝိဇ္ဇာပါတယ်အဝိဇ္ဇာပါဗျာအဝိဇ္ဇာသည်ဘာတရားရဲ့အစအကုသိုလ်တရားပါဗျာအကုသိုလ်တရားတို့ရဲ့အစအဝိဇ္ဇာကြောင့်အကုသိုလ်ဖြစ်ရတာနော်အဝိဇ္ဇာဆိုတာတရားကောမောဟနော်မောဟအဲ့ဒီမောဟတိဝိမိတ်မောတဲ့မောဟပြန်လွင်နေတဲ့မောဟထိုင်မိုင်းနေတဲ့မောဟထိနာမိတ်တန်နဲ့ပေါင်းတယ်ပေါ့ထိုင်ထိုင်မိုင်းမိုင်းဖြစ်နေတယ်ငိုင်မီးနေတယ်ပြန့်လွင့်နေတယ်သို့လောသို့လောဖြစ်နေတယ်ယုံမာတန်တရားတွေအမြဲတမ်းဖြစ်နေတယ်အဲ့ဒီယုံမာတန်တရားတွေဖြစ်တဲ့ဝိသိကိစ္စဆိုတာလည်းပဲမောဟပဲအဲ့ဒီတော့မောဟဆိုတဲ့အဝိဇ္ဇာအာယုံကအဝိဇ္ဇာစိတ်ကလေးကဒီစိတ်စဉ်မှာလမ်းပြီးတော့ကတ်လိုက်ပြီလို့ဆိုရင်ဘာဖြစ်တော့လဲပူလောင်တယ်ဘာဖြစ်တယ်ပူလောင်တယ်เนาะအတ္တံကိလေသာမပူလောင်စေတတ်တဲ့တရားတန်ကိလေသာဆိုတာကပူလောင်တဲ့တရားเนาะပူလောင်စေတဲ့နှိစေစေတရားအကုသိုလ်စိတ်32ပါးလုံးပါတယ်အကုသိုလ်စိတ်12ပါးလုံးဟာလောဘမှုစိတ်7ပါးရဲ့ဒေါသမှုစိတ်2ပါးရဲ့မောဟမှုစိတ်2ပါးရဲ့ဒါအကုသိုလ်32ပါးဖြစ်နေတယ်အကုသိုလ်အာယုံ32ခုအဲ့ဒီအကုသိုလ်32ပါးလုံးကိုအဝိဇ္ဇာကဖုံးလွှမ်းလိုက်တယ်အဝိဇ္ဇာကခေါင်းဆောင်ဖြစ်နေတယ်ဒါကြောင့်မလို့အကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်တယ်ဆိုတာဘသူဝင်ပုံလို့အဝိဇ္ဇာကလည်းညီတို့နဲ့နေရတာငါအကုသိုလ်သိဖြစ်တယ်အဲ့ဒါလိုပြောတတ်ကြတယ်အဲ့တော့အကုသိုလ်ဆိုတဲ့သဘောကမောဟလွန်ကဲလို့မောဟကြောင့်ဖြစ်ရတာ
မောဟသည်အမှန်တရားကိုသိသလားမသိဘူးလားမသိဘူးအမှန်တရားကိုအမှန်တိုင်းမသိတဲ့သဘောကိုမောဟလို့ခေါ်တယ်အဝိဇ္ဇာလို့ခေါ်တယ်နော်သူကရူပနာပဇာနာတိဝေဒနာသိညာသင်္ခါရဝိညာဏနာပဇာနာတိအယဟုစတိအဝိဇ္ဇာရုပ်ကိုလည်းမသိဘူးဝေဒနာကိုလည်းမသိဘူးသိညာသင်္ခါရဝိညာဉ်ကိုလည်းမသိဘူးမသိတဲ့သဘောကြောင့်ဘာလို့ခေါ်လဲဩဒုက္ခနာသနာတိဒုက္ခသမုဒယနာသနာတိဒုက္ခနိရောဓနာသနာဒုက္ခနိရောဓဂမိနိပရိပရနာသနာတိအယဟုစတိအဝိဇ္ဇာခန္ဓာဒုက္ခကိုလည်းမသိဒုက္ခဖြစ်ကြောင်းကိုလည်းမသိဒုက္ခချုပ်ကြောင်းလည်းမသိဒုက္ခချုပ်ငြင်းခြင်းကိုလည်းမသိဘူးတစ္ဆာ၄ပါးတရားကိုဘာတစ်ခုမှမသိတဲ့သဘောကိုအဝိဇ္ဇာလို့ခေါ်တယ်နော်တန်တရာမထွမြောက်တဲ့လမ်းကိုမသိဘူးအဝိဇ္ဇာဆိုတာတန်တရာမလဲစီတတ်တဲ့လမ်းကြတော့သိတယ်အဝိဓိယဝိညာတိတိအဝိဇ္ဇာဝိဓိယအဝိဓိတိဝိဇ္ဇာအဝိဇ္ဇာတဲ့မသိသင့်မသိထိုက်တာကိုသိတယ်သိသင့်သိထိုက်တာကိုမသိဘာလို့ခေါ်လဲဩလောကမှာဒီစိတ်နဲ့ပေါင်းရင်ငါချင်းရဲမယ်ဒီအာယုန်နဲ့ပေါင်းတဲ့မြတ်ကလာပါလို့လောဘဒေါသမောဟစတဲ့အကုသို့အာယုန်နဲ့ပေါင်းရင်ငါပင်မမယ်ပစ္စုပန်မှာလည်းငါချင်းရဲနေရမယ်တန္တရာတစ်ချောက်လို့မှလည်းငါဆင်းရဲဒုက္ခနဲ့ရိဆိုင်ရမယ်လို့အဲ့ဒါလို့မသိတတ်တဲ့သဘောဟုတ်တယ်နော်အမှန်တရားကိုအမှန်တိုင်းမသိတတ်လို့သူ့ကိုဘယ်လိုခေါ်လဲအဝိဇ္ဇာတဲ့ဆိုသိအောင်လည်းမကြိုးစားဘူးသူကသိအောင်လည်းမလုပ်ဘူးသူကနော်သိအောင်လည်းမကြိုးစားခြင်းဘူးအဝိဇ္ဇာတဲ့လို့ကတန္တရာထဲမှာပင်လည်းအမြဲတမ်းတဝဲဝဲတလည်းနဲ့နေခြင်းနဲ့သူစိတ်ကတန္တရာထဲမှာဘုံဘဝအပေါ်မှာပုံအောင်လို့တဲ့စိတ်ဒီအမြဲတမ်းရှိနေတဲ့အတွက်တူကိုဘာလို့ခေါ်လဲအဝိဇ္ဇာမောဟအမှောင်လို့ခေါ်တယ်ပေါ့အမှောင်တကအမှောင်တဲ့မှာအဲ့ဒီအဝိဇ္ဇာအမှောင်ဒီအကြီးမားဆုံးအမှောင်ပဲနော်အဲ့ဒီအဝိဇ္ဇာအမှောင်ချလိုက်ပြီဆိုမှဖြင့်အမိမန်းလည်းမသိအဖေမန်းလည်းမသိညီကိုမောင်တမလည်းမသိကျေးဇူးရှင်မန်းလည်းမသိဖယားမန်းလည်းမသိတရားမန်းတန်ခါလည်းမန်းလည်းမသိဘူးကံနဲ့အကျိုးအကြောင်းနဲ့အကျိုးအကောင်းဆိုးတွေကိုဘာမှနားမလဲတော့ဘူးဘာစုဘာမှနားမလဲတော့ဘူးဘုသူ့ရဲ့တတ္တိကြောင့်အောင်ဖခင်ကဟောတာပေါ့မောဟအတ္တနာဇာနာတိမောဟဓမ္မနပတတိအန္တဓမ္မန္တတာဟောတိယံမောဟသဟသေနရံမောဟမောဟဆိုတဲ့အဝိဇ္ဇာတရားသည်အတ္တံကြောင့်ကြိုးစေစေအကြောင်းအကျိုးအကောင်းဆုံးမှန်သမျှဒုက္ခနဇာနာတိမသိဘူးအဝိဇ္ဇာဆိုတဲ့စိတ်မိမိဟာတရားဝတ္ထုယုတ်ကိုမိပြီးတာမနောဝိညာဉ်စိတ်မှာအဝိဇ္ဇာအာယုံလေးဖက်ကနေလာပုံအောင်လိုက်ပြီလို့ဆိုရင်အကြောင်းအကျိုးတွေကောင်းဆိုးတွေဒါအကောင်းလားအဆိုးလားမသိတော့ဘူးနော်အမှောင်တိဖြစ်သွားတာဘယ်လောက်ထိမောင်းတယ်လဲလို့မင်းတန်းကောင်လောက်ွယ်တောအုပ်လေးနဲ့ရှင်းတဲ့ဘက်ကအပြည့်ဖုံးသည့်မုံလုံးမုံလုံးတင်တဲ့လျှက်မကြိုက်တာအမိုက်ပြအေးလေးပါတဲ့သင်္ကားရက်ကတော့မကမောက်ဤတဲ့လက်ကောင်ကလက်ကလည်းလက်ွယ်ညသကောင်ကလည်းသကောင်မိုးကလည်းရွာလိုက်တာမျက်စိမဖွင့်တော့ရှက်ကလေးကလည်းတစ်စက်ကလေးမှမလဲဘူးအဲ့ဒီအင်္ကာ၄ပါးတို့ထက်မှောင်တာသည်ပါတဲ့အဝိဇ္ဇာအမှောင်တုဒါကြောင့်မလားအဝိဇ္ဇာမှောင်တုကြောင့်မောင်ရကုခက်တယ်အဝိဇ္ဇာမှောင်တုကြောင့်မေရကုခက်နေတယ်တဲ့ဘုန်းကြီးတို့တရားဓမ္မတွေရအဝိဇ္ဇာမှောင်တဲ့ကမလွတ်မြောက်ဖြစ်အဝိဇ္ဇာတရားကလက်ပြန်ကြုံတုတ်ပြီးထားလိုက်တဲ့တွေ့တာကြောင့်ตาဘောမှာလက်ပြန်ကြုံသူသမီးဘောမှာဇနီးဘောမှာလင့်ဘောမှာမယားဘောမှာမိဘဘောမှာဆွေတွေမျိုးတွေပစ္စည်းဥစ္စာတွေဘောမှာလေယာမှုကြီးဆိုင်တဲ့ဘာမိခန္ဓာနဲ့နှိစ္စတဲ့ခန္ဓာဘွားတွေအပေါ်မှာလက်ပြန်ကြုံတုတ်ပြီးထားလိုက်တဲ့တွေ့တာကြောင့်အမှန်တရားတွေပါဖြစ်ပြီးပျောက်ွယ်သွားပြီနားလည်ပြီနော်အဲ့တော့သစ္စာတရားသည်သိခွင့်မရဘူးဆိုလိုက်တာဘုန်းတော်တရားဓမ္မတွေရဲ့ဘဝသည်ဒီကနေ့တိုင်တိုင်ဖရာအဆူဆူနဲ့လွယ်ပြီးတော့မလာရဘူးလားမလာပါဘူးဖရာအဆူလွယ်ခဲ့တာသည်သူ့လက်ရှိပဲသူ့လက်ရှိပဲနော်အဲ့ဒီအဝိဇ္ဇာဘယ်မှလာပေါ်သလဲမေးစိတ်မှလာကတ်တာနော်
အဝိဇ္ဇာဘယ်မှာလာကတဲ့တဲ့အဝိဇ္ဇာဘယ်မှာနေမိမိစိတ်မနေတခါတခါမိုက်မဲမှုသင်္ခါပြုတာသင်္ခါရကိုပြုသင်္ခါပြုတော့ဝိညာဉ်တွေနာယုတ်အိမ်ကိုဆွဲစတဲ့အကြီး6တဲ့မှန်တယ်ကကောင်းစွာတဲ့ပြိအင်္ဂါ12ပါးလို့တန်းစီပြီးသွားတာပဲတန္တရာစက်ဝိုင်းကြီးကအမြင့်မပြလဲနေတယ်နော်ဘာရတဲ့ပုဂ္ဂိုလ်ရဲ့တဏ္ဏမှာအမြင့်မပြလဲရန်ကြိုးစားနေတယ်လို့မိရင်ခန္ဓာရှိတဲ့ပုဂ္ဂိုလ်တိုင်းဘာရှိတဲ့ပုဂ္ဂိုလ်အေးသူအဝိဇ္ဇာတဏ္ဏတို့လက်ချက်ကြောင့်ဒီနေ့တရားဟောနေတဲ့အရှင်နဲ့တရားနာတွေရတဲ့ဘုန်းကြီးတို့တရားဓမ္မတွေရဖယားအဆူဆူနဲ့လွဲပြီးတော့အရဟတမညာဖွညာရပြီးခန္ဓာဝမရှခဲ့သေးဘူးဗျာဘယ်လောက်ကြောက်စရာကောင်းလဲနော်ဒါကြောင့်မလို့အဝိဇ္ဇာမှောင်ထုတဲ့ကဒီနေ့ထွတ်မြောက်အောင်မကြိုးစားရဘူးလားကြိုးစားရမယ်အမောင်ပြောက်မှအလင်းရောက်မယ်နော်ပါပြောက်မှအမောင်ပြောက်မှအလင်းရောက်မယ်အလင်းရောက်အောင်မဲ့အလင်းဖိုလင်းပေါ်အောင်မကြိုးစားနိုင်သေးတဲ့မြတ်ကလပတ်လုံးယဟန်ပဲဖြစ်ဖြစ်လူဖြစ်ဖြစ်တန်တရာဝဲစလုံးမှာနဲ့မြုပ်ရအောင်မှာအနည်းလာအများကြီးလားများပါဘူး။ဒါဒုက္ခတုမကဝတ္တံဘုံသုံးပါးနဲ့ဖြစ်သောဝတ္တရားဝိဘကဝတ္တရားဒုက္ခသစ္စာလို့ပြောတယ်နော်။ဘုံသုံးပါးမှာကာမဘုံရူပဘုံအာရူပဘုံပဲဘုံမှာဖြစ်ဖြစ်ဝိဘကဝတ္တမသများတို့သည်ဒုက္ခသစ္စာပဲ။ဘာသစ္စာလဲ။အေးကိရိတာဝဲနဲ့ကာမဝဲကြတော့သမုဒိယသစ္စာမဟုတ်လားအဲ့ဒီသမုဒိယသစ္စာအကြောင်းသည်ဘာသစ္စာအကျိုးအေးသမုဒိယသစ္စာအကြောင်းတရားသည်ဒုက္ခဖြစ်ဖို့အတွက်အကြောင်းထောက်ပံ့ထားတာပါပဲအဲ့ဒီအကြောင်းထောက်ပံ့နေရှိနေသေးတဲ့မြတ်ကာလပတ်လို့ဘယ်ပုဂ္ဂိုလ်မဆိုးဘာသစ္စာပဲရည်ဆိုင်ရမယ大家们了，别再这么说歪嘛，鸡巴了。怎么的呀？都看都看，怎么的呀？怎么的呀？都看怎么大把戏的。这啥那把呢？连你家的没啦？哎呀，个这啥把那把好吧哩？这啥那把好嘞？朋友的家的没得那么这啥包袄，俺们土呢这不属于把那把呢连你家呀？把这啥呢？把这啥？怎么的呀？都看都看，怎么的呀？怎么的呀？都看都看，怎么大把戏？မုံလုံးကိုစက်ကတ်တယ်လို့ပဲဟုတ်တယ်နော်ကရော့ခွေမှကင်းချောက်တယ်လို့ပဲဘယ်တော့မှမပြီးပြတ်နိုင်တဲ့ဘဝအဲ့တော့မပြီးပြတ်နိုင်တဲ့ဘဝတန်တရာကြောထဲမှာစုံမျောပြီးတော့ကာမောကဝဲဘဝကဝဲဒိဋ္ဌောကအဝိဇ္ဇောကဝဲတွေ့ဝဲတူသောဩကလေးပြတန်တရာဝဲစလုတ်ထဲမှာနဲ့မြုပ်ပြီးတော့နေလာခဲ့တဲ့ဘဝတွေနေလာအများကြီးလားများပါဘူးဗျာဘာကိုမသိလို့ဒါကောမသိလို့သစ္စာလေလူရင်းပြောရင်တော့အမှန်တရားကအမှန်တိုင်းမသိလို့เนาะအမှန်မသွားအမှားသိမြင်အဝိဇ္ဇာလို့ကောင်းလို့မှတ်တယ်အဝိဇ္ဇာတရားကဖုံးလန်းနေတဲ့တွေ့တာကြောင့်အမှန်တရားကအမှန်တိုင်းမသိတော့တာတဲ့နားလည်ပြီเนาะရုပ်ကိုလည်းမသိနာမ်ကိုလည်းမသိဘူးဒီနေ့ကဲညာလေးနဲ့ခန္ဓာကိုကြည့်ခန္ဓာကိုညာလေးနဲ့ကြိုက်ခတ်ကြည့်ကြည့်တော့ငင်းငင်းလေးထန်ကြည့်သားခန္ဓာကိုယ်ကတရွတ်ရွတ်တမမမပေါ်လာဘူးလားပေါ်ပါပါဘုရားသူကနှိမ့်ဆက်ပြလာပြီကိုသူကဒုက္ခသာပြိလက်နဲ့ထောက်လို့ပြောတယ်လေပြိလက်နဲ့တော့ကိညာပုဂ္ဂိုလ်ကိုညာတံမဖက်အမြဲမပြနှိမ့်ဆက်ခြင်းသဘောရှိတယ်တဲ့မညာမတာနှိမ့်ဆက်နေတယ်သူအစာကောင်းအသောက်ကောင်းနေဘယ်လောက်ကြွေးကြွေးဝတ်ကောင်းနေတယ်ဘယ်လောက်ပဲဝတ်ထားဝတ်ထားတိုက်ကောင်းနေရကောင်းနေဘယ်လောက်ပဲအိတ်ထားအိတ်ထားစိန်ကံကားကြီးတွေနဲ့ဘယ်လောက်ပဲအသွားလာပြုတ်ပြင်ထားပြီညာတော်လဲကို့အလိုတို့လိုက်တဲ့အချိန်ကလေးများရှိတာမရှိပါဘူးခင်ဗျာအဲကြမလို့ဘယ်လိုငငယ်တုန်းကဖိုးစိန်ကြီးပြောတယ်လို့မင်းသားဖိုးစိန်ကြီးဆိုတာသချင်းလေးတခုတွေ့နော်စားတတ်မြမစင်းတဲ့ထားတတ်မြအပင်ပြုတ်တံများတော့ကုသိုလ်ပင်စားလဲစားထားလဲထားလှူလဲလှူမှတော်မယ်ထင်ဆိုပြီးတော့မေတ္တာဖိုးစင်ကြီးရွတ်တဲ့ဇာသားလေးတခုရှိတယ်နော်ဇာသမြဒီပါတဲ့မစင်ပဲဖြစ်တယ်ဘယ်တော့ပဲဆာယဆာယတဝန်းဝယုံနဲ့နော်အပူစားစရာအပူပဲရှိသလားမရှိပါဘူးခင်ဗျာဘယ်တော့ပဲဝေယဝေယတခန္ဓာဖုံးယုံတော့ပဲဘယ်တော့ပဲအိယအိယတကြောကြောတကြောလေးချယုံတော့ခန္ဓာလေးတခုချထားယုံတော့
ဘယ်လောက်ပဲတက်ကြီးကြီးလို့ဘယ်လောက်ပဲအင်ကြီးရာကြီးလို့ဒီလောက်ကလေးပဲနော်ဘာတစ်ခုမှမိသိပုဂ္ဂိုလ်မှာအပေါထားလို့မနေလို့မရအောင်အဲ့တော့တရားဓမ္မတွေကအဲ့ဒါပရိဘောဓာတွေမြတ်လိုက်ရတာမပြောပါနဲ့ခိတကနာဒီတခန္ဓာလေးကိုချထားဖို့အတွက်ပြင်မလိုက်ရတဲ့ဘဝတွေရစ်တွေလာတွေနဲ့တွေအနည်းလားအများကြီးလားပရိဘောဓာတွေနဲ့ပေါ့ခန္ဓာပရိဘောဓာဘာပရိဘောဓာအေးခန္ဓာနဲ့ပတ်သက်ပြီးဘာတွေများနေရလဲပရိဘောဓာတွေများနေတယ်ဘာကိုအကြောင်းရင်းခံပြီးတော့ခန္ဓာကိုအကြောင်းရင်းခံပြီးတော့ပြင်မလိုက်တာမပြောပါနဲ့တခန္ဓာလေးနေဖို့အတွက်အတလေးက80တွင်းမှာနေဖို့ထိုင်ဖို့အတွက်ရှားလဲရတာဖွေးလဲရတာစားဖို့စားဝတ်နေရအတွက်စားဖို့ဟုတ်ဖို့နေဖို့ဒီ3ခုနဲ့เนาะဒီ3ခုကိုအကြောင်းရင်းခံပြီးရှားလဲရတာကိုတနည်းတည်းပြောလဲရတာလောဘတတိဒေါသတွေမောဟတွေနဲ့မာမာနတွေအိတ်တာမိစရိယာတွေနဲ့ပြင်လဲရတဲ့နေလဲရတဲ့ဘဝတွေယတိဓာတ်တွေနှစ်တွေတန်တရာကြီးတွေအနေလားအများကြီးလားအများကြီးပါဘုရားသစ္စာဘယ်နှပါးနဲ့လဲနေတာပြန်ပြောပါဦးဘာသစ္စာနဲ့ဘာသစ္စာဟုတ်ပြီသမုဒယဒုက္ခဒုက္ခသမုဒယသမုဒယဒုက္ခဒုက္ခသမုဒယဒါပဲရှိတော့တာမေဂနဲ့နိရောဓမလာဘူးเนาะမေဂနဲ့နိရောဓဆိုတာကဖျားပွင့်မှလာတာကိုဘာပွင့်မှလာလားအေးတို့မြတ်စွာဘုရားရှင်ရဲ့ခန္ဓာဘုရားကတော့ဗောဓိဘာနဲ့ခေါင်းဝမ်းမြေမှာပွင့်တာเนาะခန္ဓာဘုရားဘယ်မှာပွင့်တယ်ဘောဓိမံနဲ့ခေါင်းဝမြေမှာပွင့်တယ်ဘောဓိပင်အောင်ရှုပ်လင်မောထဲမှာခန္ဓာဖျားပွင့်တယ်ပြောရမယ်နော်ဉာဏ်တော်ဖျားကြတော့ဝေဒနာနဲ့တဏှာကြမှာပွင့်တယ်လို့မိန့်တော်မူခဲ့ကြဉာဏ်တော်ဖျားဘယ်နောက်ပွင့်ဝေဒနာနဲ့တဏှာကြဉာဏ်တော်ဖျားပြောတာနော်ဒီနေ့ဘုန်းကြီးတို့တရားဓမ္မိတ်တန်ထဲမှာခန္ဓာကိုယ်ကပေါ်လာတဲ့ဝေဒနာလေးတွေအဲ့ဒီဝေဒနာရဲ့လက္ခဏာကတက်ကလေးကိုပြောခဲ့ပြီဒီဝေဒနာရဲ့အနိစ္စလက္ခဏာညာပေါ့အောင်ဝေဒနာရဲ့ဒုက္ခလက္ခဏာညာပေါ့အောင်ဝေဒနာရဲ့အနတ္တလက္ခဏာပေါ့အောင်ကြည်နိုင်လို့ရှိရင်ဖျားပွင့်ပြီညာတော်ဖျားပွင့်ပြီနားလည်ပြီနော်ညာတော်ဖျားကြံသေးတယ်နော်ခန္ဓာဖျားကတော့ဘယ်မှာပြိဋိဘာဆံသွားပြီကိုယ်တည်နံယုံမန္လာမင်းတို့ဥယျာဉ်မှာမြောက်ဖက်ကိုဥကောင်ပြူပြီးတော့ခန္ဓာပရိနိဗ္ဗာန်စံခဲ့ပြီခန္ဓာဖျားပရိနိဗ္ဗာန်စံသွားပြီညံတော်ဖျားတော့ကြံသေးတယ်သာသနာရှိနေသေးလို့เนาะသာသနာရှိနေလို့ညံတော်ဖျားကြံနေအဲ့ဒီဖျားရှင်အဆုံးမှအတိုင်းလိုက်နာကျင့်သုံးခွင့်ရတဲ့ယဟန်ဖြစ်ဖြစ်လူဖြစ်မိသည်ပုဂ္ဂိုလ်မဆိုးနံပါတ်တက်ပါသက်စာပိုင်းခြားသိလာလိမ့်မယ်ဒုက္ခသစ္စာပိုင်းခြားသိလာမယ်ပိုင်းပိုင်းနေနေသိလာမှာเนาะကြည့်ကလေးလေဒီနေ့ဘုန်းကြီးတို့တရားဟောတရားနာနေကြတဲ့ခေါကိုတို့ခန္ဓာကိုယ်စောင့်ကြည့်လိုက်ပါလားခန္ဓာကြီးဟာပေါ့နေသလားလေးနေသလားလေးလာနေတယ်လေးပြီးတော့ထုံတာလေးတွေကျင်တာလေးတွေတောင့်တာလေးတွေတင်းတာလေးတွေနာကျင်ကြိုက်ခဲတာလေးတွေမပေါ်လာဘူးလားဒါဖောက်ပြန်တာပင်ကိုယ်သဘောကိုစွန့်ပြီးတော့ဘာဖြစ်နေတာဖောက်ပြန်တဲ့သောကြောင့်သူ့ကိုဘာလို့ခေါ်တယ်အနိစ္စမမေ့နဲ့ဖောက်ပြန်တယ်လို့ဘာလို့ခေါ်လဲအနိစ္စမမေ့ဘူးမြဲသလားမမြဲဘူးလားမမြဲပါဘူးဖောက်ပြန်တဲ့သဘောလက္ခဏာသဘောလေးတို့ဒီတဖြုတ်ဖြုတ်နေဘာဖြစ်လဲကုန်ခန်းပစ္စည်းနေတယ်ပစ္စည်းနေတယ်ပစ္စည်းနေတာကိုမြင်တာကလက္ခဏာနော်တွေးကြည့်နေတဲ့သဘောလေးကညံအနိစ္စလက္ခဏာညံမမေ့နဲ့ဘယ်ချင်းကြည့်ကြည့်တရားနာနေတဲ့အခါကြည့်ကြည့်တရားထိုင်တဲ့အခါဖြစ်ဖြစ်အိမ်မာနေပဲတော်တော်ပဲလာလာလေးတွေအနိစ္စလက္ခဏာညာလေးတွေပေါ်လွင်အောင်စောင့်ကြည့်တာဒုက္ခရဲ့လက္ခဏာညာလေးတွေကိုတွေ့နေအောင်ကိုယ့်ကိုယ်ကိုစောင့်ကြည့်တာအချိန်ကိုတန်ဖိုးထားရတဲ့သုဒ္ဓကောင်တို့အချိန်ဟာတန်ဖိုးထားတဲ့အချိန်ဟာတန်ဖိုးရှိနော်တန်ဖိုးသိတဲ့ပုဂ္ဂိုလ်ဟာတန်ဖိုးရှိတယ်နော်ဘာကိုသိရင်တံဘိုးကိုသိရင်တံဘိုးရှိပါတယ်တံဘိုးကိုမသိရင်တံဘိုးမရှိဒီတမနဲ့တစ္စကံလေးတောင်မှသတိလေးကပ်ပြီးတော့ဉာဏ်နဲ့စောင့်ကြည့်နေမယ်ဆိုရင်အဲ့ဒီအချိန်ကသိတံဘိုးရှိတယ်ခန္ဓာကိုယ်ကြည့်ခန္ဓာကိုယ်ကနှိမ့်ဆက်နေတယ်
ဘာဖြစ်နေလဲဘာသက်သာလို့ပြောနေလဲညာဝင်ကြည့်ညာလေးဝင်ကြည့်เนาะပြောခဲ့ပြီဒုက္ခတာပိလမတ်တော်တန်တာပတ်တော်သင်္ခတတဝိပိနာမတ်တော်ဒုက္ခသစ္စာအနဲ့၄ချက်သင်္ခတတော်တဏှာယောက်ျားလက်သမားတို့ဤဆိုးဝါးရုပ်မှာပြုပြင်ရောက်ခံနေရတယ်တဏှာခိုင်းတာလုပ်နေရတယ်ဟိုလှုပ်ခိုင်းဒီလှုပ်ခိုင်းဟိုချွေခိုင်းဒီချွေခိုင်းဒါတဏှာခိုင်းနေတာယောဂီများကတဏှာခိုင်းတယ်လို့မထင်ဘူးအဲကိုယ်ဘုံကကိုယ်အောက်ခိုင်းနေတာပဲတဏှာဝင်ပြီးတဏှာကတက်တာစေချင်တာကိုခန္ဓာကိုယ်သိတ်တရားတာသူကသိညာတာပဲတဏှာကသိပင်မမှာကိုမကြောက်ဘူးကျင်သူကမလိုချင်ဘူးသူကတဏှာကတက်တာအောင်ဘယ်လိုလုပ်ရမလဲဒါပဲစဉ်းစားလာတယ်။အဲ့ဒီတော့သင်္ကတတော်တဲ့တဏှာယောက်ျားလက်သမားကြီးဆိုးဝါးရောက်ပြုပညာကိုရံခါမသိအမျက်မခံနေရတဲ့ဒုက္ခတဲ့။ဝိပရိနာမတော့နခုခန့်ကံမတိနဲ့မှရင်းရင်ပြုတ်ကပစ္စည်းချင်းသဘောတွေရှိနေတယ်။အမျက်မပြဖောက်ပြန်ပစ္စည်းတဲ့သဘောကိုဆောင်ပြနေတယ်။ဝိပရိနာမဒုက္ခသင်္ခါရဒုက္ခဝိပရိနာမဒုက္ခအဲ့ဒီသင်္ကတဒုက္ခမှာသင်္ခါရဒုက္ခယုတ်တဲ့အနန္တပရမတ္တသာတို့ဒီချိန်မှမြတ်တော့ဘာဖြစ်နေလဲဖောက်ပြန်ပစ္စည်းပြဖောက်ပြန်ပစ္စည်းပြတက်တန်ရဘယ်တော့မှမပြဘူးသူကကြည်ခန္ဓာတကူသူ့ကိုဘာမှကိုကနာပါသေးကျင်နာပါပြင်မကြိုက်ပါသေးခဲပါသေးလို့အများပြောထားသလားဆုတောင်းထားသလားမနာပါနဲ့မကျင်မနဲ့မကြိုက်ဖန်နဲ့မညောင်းပါနဲ့လို့တားထားသလားရသလားတားလို့ရကိုယ်တဘောမဟုတ်ဘူးလေကိုယ်ပိုင်တဲ့ခန္ဓာကိုယ်မဟုတ်ဘူးခါငါထားတဲ့ခန္ဓာဟုတ်တယ်လားဥပမာအားဖြင့်ထာဝရဆရာကြီးကဗာပြောလဲဆိုတော့ဒီခန္ဓာကိုယ်ကြီးกว่าတဲ့လူနှစ်ယောက်နွားနှစ်ကောင်ခိုင်းကံငားလာခဲ့တယ်ကံမင်းကံဤသောကံပရိထာမကံတထေးထာမတငယ်ချင်းနှစ်ယောက်ဟာတယောက်နွားနှစ်ကောင်နှစ်ကောင်ဒီငားလာခဲ့ကြသူကတလငားလာခဲ့တယ်တလပြည့်ရင်နွားငါခပိုက်ဆံတရားပေးရမယ်နော်ပိုက်ဆံတရားပေးရမယ်ဆိုတော့သူနွားနှစ်ကောင်နွားလေးလှလှပပလေးတခါအာရပါရငားလာကြတယောက်တော့ပုဂ္ဂိုလ်နွားလေးကလှတော့နေသင်နေတဲ့မနေ့ပါလဲပဲအစာကောင်တောက်ကောင်လေးကျွေးရေချိုးပေးညနေမှလည်းအစာကောင်တောက်ကောင်လေးကျွေးရေချိုးပေးအလို့မလို့ခိုင်းအဲနွားကြီးကလှနွားကြီးကပုံစံပြစ်တော့ပိန်သွားမှကြောက်လို့ဒါပဲအလိုလိုက်နေတယ်တယောက်တော့ပုံကိုကြပြန်တော့ရောက်တဲ့နေ့ကသာအစာကျွေးတဲ့အစာကျွေးပြီးလို့ရှိရင်ခိုင်းတော့တာပဲနေ့စဉ်နေ့နဲ့ခိုင်းတဲ့အသက်ပြားတွေရအောင်ငှားငှားလိုက်တယ်တလပြည့်တဲ့နေ့မှာအသက်ပြားတထောင်ရတယ်တဲ့ခိုင်းတဲ့ပုံကအသက်ပြားဘယ်လောက်ရလဲတထောင်ရမခိုင်းမှန်တဲ့ဒီနွားကောင်ကြီးကိုနွားနှစ်ကောင်ကိုအလိုလိုက်ပြီးတော့အစာကောင်တောက်ကောင်ကိုကျွေးလို့နဲ့နာတာကတမျိုးဟာနွားပုံစံပြစ်သွားမှဆိုတော့ရေတွေချိုးပေးရတာတမျိုးမဲ့ချင်းရင်မကရောက်အမျိုးတို့နေရောညရောထဏာပြီးတော့ပင်မနေရတာတမျိုးအဲ့ဒီပုံကောင်ကလာစီလို့ပြန်အပ်တဲ့ခါမှာသူတို့နှစ်ယောက်နွားချင်းထံရောက်သွားရောအတိတိအလိုက်တဲ့ခါမှာမခိုင်းရတဲ့ပုံကောင်ကပိုက်ဆံတရားလဲပေးရလေရဲ့ချုံးတယ်နော်ကိုတလလုံးလုံးသူ့ကိုပြုတူယူရလုံးလုံးဆင်းရဲရလို့လည်းပဲပင်မငယ်တာနေ့အိပ်ပြည့်ပြစ်ပြီးတော့မဲ့ချင်းရေမဖြစ်ရအောင်မဲ့ချင်းနေမကတ်ရအောင်ဆိုပြီးတော့ပြစ်ပင်လိုက်ရတာစောင့်ချောင်းလိုက်ရတာပင်မလိုက်တာမပြောပါနဲ့သူမချုံးဘူးလားချုံးပါဘူးတိုးတော့ပုဂ္ဂိုလ်ကြပြန်တော့ခိုင်းလိုက်တာရိုးရိုးပဲထားတယ်မှန်မှန်လေးခိုင်းတယ်အသက်ပြာတထောင်ရလာတော့နွားပိုင်ရှင်ကိုတရားပေးလိုက်တယ်ကို့မှာဘလောက်ကြံလိုက်တယ်900ကြံလိုက်900နဲ့အရင်နေ့ပြုလို့လို့တသက်လုံးချမ်းသာသွားတယ်တသက်လုံးပါဖြစ်သွားအရင်နေ့ရသွားချတော့တိုးတော့ပုံကိုကြတော့မခမ်းရလို့တသက်လုံးပါဖြစ်သွားချတယ်ဆင်းရဲသွားလျက်ဒီဥပမာပဲခိုင်းနွားပမာပဲဒီခန္ဓာကိုယ်ကြီးဟာနွားနှစ်ကောင်ဆိုတာဟာညာယုတ်နှစ်ပါးကိုဆိုလိုတယ်ဒါနှစ်ပါးတဲ့
Padu siga ngala dalam mi kan bayang tama. Kan di hudo darita. Hola, kan bayang kan di hudo darita. Zanyon siya darita tama. Ngala gede. Ami wangong lema berita ni. Tila de ni ga sabi tu siya ngala gede. Tuga. Ye ching bile de me. Nga dwa de me yu na. Kana na ba go. Nya bong bayna se. Benala, benaye, benala, benaye, benala, benaye, benenai, benemene, benese, kamarome, anayame, no. Oke, bakamia. Nala gejada didi, didi, di karamari. No abadusia ngalara. Kambayetama. No? Alaro. Didi, di karamari ga. Tachijo bogori, alulai do mashi dide. No? Alulai do me kanago yigo. Anak bema macau deh, bema macam tu lo. Dia dah macam jam matang ya bu. Dia dah yang mau caw deh, coba kau ni. Dia macam, oh dia dah nyong deh, bawa tangan cah deh. Eh, poyi ada ada kain deh, malu itu anak makan yang mau ni. Caw deh, caw deh. Hola, kita coba kau ni cakap jangan oleh. Hei, lah, dah, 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 dia orang time aja. Oh, lo, di lo. Dia macam biasa ye. Mana ngaji lau dia macam kama. ขาดน่ะใช้เราหลุดตาด้วยโอ้เนาะสมะยกอีตรงเลยยกสิหลุดเลยตามาเปล่าบาเนี่ยมาหลุดแก่ดิหมองหลุดแก่ดิเนาะไอ้ดาหางาละเนี่ยนัวกูชั่วหมอพี่ดอกหีชูไปเนี่ยเนี่ยดูดิอโลไล่นี่ดาเนี่ยดูดิชี้ล่ะดิยกดีนะ ที่หูดอยู่นั่นนับเพียงงาขันดาโกงาขันดาจีโกงาท่าเด็กขันดาโกจีโกมาใครเย็บบาเบเนอโลเล่เด็กปกโกดูดีอาชีดันโลเอ็มยังกาเอ็มยังกูอะไรดีสีดองามาอเมียบาลาวสีตีลานะบัตเตอร์บิงงาเบลล็อกขันดาโกขันเงี้ยตั้งเลย ตมารีจินเจเนี่ยบัดนี้งานเบลล็อกขังเงี้ยตั้งเลยวิบัตินาเดียดิวนายบอกเป็นนายเราจ้าจ้างงานไทยมันเริ่มมาเจ็ดจ้าจ้าไทยนั่งเงี้ยตั้งเลยที่ขณะยุติเนี่ยเนี่ยประมาณจัตตาร์ว่าทุเรียนบิดาดูการศึกษาหูมีเงี้ยเปล่าตมุติยาเดชะเป็นนายองจูซาเงี้ยตั้งเมกะบ่าวนาดูเป็นจิมามียาสวาโกเนี่ยแต่เมงเงี้ยว่าจูซาหนังเงี้ยตั้งละเด็กก็ช่วยยุติเนี่ยนิยอดาเดชะก็สิกะเนี่ยหนังเงี้ยตั้งละ เต็มที่ทางว่าอันนั้นยอมไม่ใช่การดีหูดอกการมีสุดเลยเต็มที่ทางกูอะไรยามไม่ใช่อาจจะไม่เสด็จมาเสด็จสีดอกนะเว้ยโอ้ก็เต็มที่ก็เสบีเนาะเจ้ามาไม่ยี่ก็เสบีเนาะไม่รู้เปล่ามาเนี่ยบางแบบในใจนี่แกเนี่ยไม่ตาดนาเดี๋ยวมาลุเล่ลุเพี้ยเดี๋ยวตาดนาชงกันเนี่ยลุลกันเดี๋ยวมาไม่ตาหน้ากูตัวดีเปล่าลุกหลังแกเนี่ยจะไม่บี ทีละกูตัวก้ามูดีเดียร์ดีมาจูมาบอกมาบอกมาจ้าเดียร์ทีละเดียร์ดีเบลล็อกเบลเนียเบลนั่นล่ะเราไม่สังสีนั่งกันแต่เลยวิบัตินาเดียร์ดีอันที่โลยุติยากูด้วยแต่ละยันนั่นเดียร์ดีแต่ยุติยานั่นเดอันนี้สักก็มีเงี้ยเบลล์ถูกกับกูยันนั่นมีนะประชาพิมพ์มันลังสูงนี่อยู่เนี่ยมาบีบอันนี้ขากลับมาอาศัยมันจะสีได้แต่ก็ถูกกับที่สามีมาละแต่โมดียาที่สามเบลล์จะไปไหนมาเลย แม้กระทั่งสาวกเบลูปอมยันนี่เนี่ยเบลูนี่ย้อนอดีตสาวกเบลูมีมาบิวไหนตอนนี้มีอะไรได้ใช่ไหมขานาโกหญ้าด่าแค่ไหนปะกูขานาโกหญ้าบิดอ่ะมาขังเย็บเป็นเนี่ยนิมิเนียนี่ได้ปะกูรู้ดีเอริชิมาเห็นนะมันน่าตั้งแต่เมื่อกี้จันโนเอ็นตัวโดดท่านากาเลจันโนตึงมาชีบูมาเบียวเปล่าป้าตีลาดีก็ ตีลาดีเราจูดีเป็ดดีจีเป็ดกายการดีเป็ดสีวิจิการดีเป็ดสีตีลาดียาดียันต่างกันเราทำมาตีลาเยบีดอกหัวหน้าวันพ่อจะทำยังทำเองเบาซะที่นั่นมาวันพ่อทำเองเบาซะอุโบเตยจ้าบีสุทำเองเบาซะเวลาจ้าดาวุอุโบเตยดีอุโบวันเอ็ดาซาบีซาลเลบีโยนี่กันซาบีจันนะอุโบวันเอ็ดาเอ้าอุโบเตยมอุโบเตยป้าเต อุโบเดียอุโบเดียอุโบเชียอุโบเลียชิดาวุเข้าใจแล้วอุโบเชียสุดาดีละอุโบนี่จ้าบีส่วนเชียวัดเนี่ยเขาไม่ได้เชียรู้นักข่าวสิ่งที่เชียรู้แต่นักข่าวได้เชียรู้ว่าสังกัดเชียดีเอาละเอ็ดเอาเอ็ดอุโบเดียบาลุกเขา
ဥပုရှဲတဲ့ဥပုလေဟိုကြောင့်တရက်ဒီကြောင့်တရက်ဟိုတရက်ဒီတရက်အဲ့ဒါဥပုလေလို့ခေါ်တာနော်ဟိုမှာစမ်းကြည့်ဘယ်ကြောင့်မှအစားသောက်ကောင်းဝင်လိုက်သွားပြန်ပြီဘယ်နေရာမှာအစားသောက်ကောင်းလိုက်သွားပြန်ပြီအဲ့ဒါဘာလို့ခေါ်တဲ့ဥပုလေရှင်ပုဂ္ဂိုလ်တွေကြတော့ဥပုဆောင်လာတယ်ထမင်းကဟင်းကောင်းလည်းရှက်လာခဲ့တယ်ဒါမှမဟုတ်အဲအကြောင်းမှာလူမဲ့ပုဂ္ဂိုလ်ချင်းအာရပါရနင်းကန်စားစားလို့လဲပြီးရောဒီနေရာမှာတိုက်ပွဲမှာကြချသလိုပို့လို့ပဲလေဟုတ်တယ်လားအာပို့လို့ပဲလေတခါတည်းနဲ့ဘသူလားဖုံးကြီးလာမှန်းလည်းမသိသူတော်ကောင်းလာမှန်းမသိဒါတိုက်ပွဲမှာကြချသလိုပဲဘယ်လိုတော့ချူချူနဲ့မလုပ်နဲ့ဒါတော့ဥပုတ်တယ်လို့ခေါ်တယ်ဘာတဲ့ဥပုတ်အောင်အိတ်ထားကိုဟုတ်တယ်လားငကားဥပုလို့ခေါ်တယ်ဇရွဲ့ဥပုလို့ခေါ်တယ်စာကလေးဥပုလို့ခေါ်တယ်ဟာအများကြီးပဲဥပုတည်ရနော်ဥပုလည်းစောင့်တော့အချိန်နဲ့မဆန်သေးဘူးအချိန်မပြည့်သေးဘူးပြန်ခြင်းနဲ့စိတ်ပြန်ဥပုစောင့်လို့ရှိသေးဥပုစောင့်ဖို့လာတယ်လာတယ်လည်းအချိန်တော့မသေးဘူးနေ့တစ်ဝက်တောင်မပြည့်သေးဘူးပြန်ခြင်းလားဒါစာကလေးဥပုစကားကြီးမြန်းနေတဲ့ဥစ္စာဇရွဲ့ဥပုလာပြီးဝိုင်းခွဲပြီးစကားမဲ့လားတာအကြောင်းပြောတမီအကြောင်းပြောစီးပွားရေးအကြောင်းလူမှုရေးပြောနိုင်ငံရေးအကြောင်းတွေပြောသီလဆိုတာဗလာရှာသီလသီလချင်းဘာမှမရှိဘူးကာယကံလေးဝစီကံလေးပါးကိုမဆောက်ချောက်တဲ့ပုဂ္ဂိုလ်တဏ္ဍာမောင်သီလမရှိဘူးနော်မူတာဝါဒကိုလည်းမထင်ဘူးတရားနဲ့တော့ဂုံးတိုင်ရံသွဲတဲ့စကားလုံးကိုလည်းမထင်သိဘူးဟောကြံ့ကြံ့တန်းတဲ့စကားလည်းမထင်သိဘူးဝိပဿနာတရားယုံနံတမသင်္ခါရတရားမှတပန်းဟောတာကြောင့်တမီးကြောင့်ပင့်ဖြင်းတဲ့စကားလုံးလေးကိုပြောဆိုနေမယ်ဆိုရင်အဲ့ဒီပုံသီလရှိပါမလားမရှိပါဘူးဟောသီလအကုန်ပျက်စီးပြီးသားပျက်စီးနေပြီးသားနော်အဲ့ဒါလို့ဇကားကြီးများပြီးဥပုတ်တနေ့ကြပြီဆိုရင်ဥပုတ်ဆောင်ဖို့လာတာမဟုတ်ပါမယ်အတင်းပြောဖို့လာတဲ့ပုဂ္ဂိုလ်ရှိတယ်အတင်းပြောကြတာဟိုအတင်းပြောကြည့်တယ်ပြီးတာညနေကြပြန်နဖူးလက်တဲ့ညအိမ်လိုက်ရောနဖူးလက်နဲ့ရှိတယ်ငါသီလာတွေဘယ်လောက်ဆောင်နေလဲငါကာယကံကိုစောင့်ထိန်ခဲ့တယ်လားဝစီကံတွေကိုငါစောင့်ချောက်ခဲ့နေလားငါတရားဘယ်လောက်မှတ်နိုင်ခဲ့တယ်တရားတော့နာရဲ့လားတရားပေါ်မှာစုတဲ့နတ်တော်ရဲ့လားငါခန္ဓာကိုယ်ခန္ဓာအစဉ်ညာချင်းပြီးတော့ရုပ်တရားတွေသိအောင်ကြိုးစားနေနန္တရားကိုသိအောင်ကြိုးစားနိုင်ခဲ့တလားနော်ဟာနာဘာဂိယတိလထိတိဘာဂိယတိလနော်ဝိဒိတဘာဂိယတိယတိလတရားတွေ၄မျိုးရှိတာကိုနော်ဟာနာဘာဂိယတိလဆိုတာတိလတော့စောင့်ပါရဲ့ဘာမှယူပြီးတာနဲ့တိလမစောင့်တော့ဘူးစိတ်လေးတော့ကွန်စားစကားများဒါနဲ့မရှိတဏျာလေးမှာဟိုတုန်းကဆိုရင်တော့ဘုရားကြီးဖွားကြီးတို့ပဋိဒါန်သွားစေတဏျာလေးမှာသွားဝင်ပြီးတော့ပရိစေပြီးတော့တရားမှတ်ကြတယ်အဲ့လိုလည်းရှိကြတယ်ဒီခေတ်မှာအဲ့လိုပဲစကားတွေများတော့တာပဲဟမ်ဒုက္ခပဋိမစိတ်ပါဘူးဟိဝိပဿနာအထုတ်တာပါပါဇက်ကတော့ဝိပဿနာမှတဲ့ဟုတ်လားပါဇက်ကတော့ဝိပဿနာတဲ့စကားတွေများတယ်မပြောပါနဲ့တရားဆိုတာဖင်ပူအောင်တော့တရားအမှထုတ်ငယ်ငယ်လေးလောက်တရားထိုင်နေနဲ့ထိုင်လာပြီးတော့လှုပ်ဖို့ဟိုကျွေးဒီကျွေးအဲနိုင်ွယ်လောက်တရားထိုင်တာမှာဆက်ခါလောက်လှုပ်တဲ့ပုဂ္ဂိုလ်ရှိသေးတယ်။တရားရမလား?မရပါဘူး။ဘယ်ရမှာတို့တမာလေးဖြစ်မှာမရှိပဲကို။သီခံမင်းမရှိဘူး။နော်။အဲ့တော့ယောဂီတို့လောကမှာအရာတိုင်းမှာစိတ်ကိုပြင်ရတယ်နော်။ဘာကိုပြင်ပြင်ရ?စိတ်ကိုပြင်ရပါဘူး။အရာရာတိုင်းမှာမိမိစိတ်ကလေးကိုပြင်ပြင်မှုမရှိသေးမြတ်ကာလပတ်လို့စိတ်ကိုစောင့်စည်းမှုမရှိသေးမြတ်ကာလပတ်လို့တရားအသိနဲ့နေမှာလားဝေးမှာလားဟုတ်ကဲ့ပြီးပြီလောကမှာပြီးတော့တရားအားထုတ်ပြန်တော့လည်းပဲပြင်းပြင်းထန်ထန်အားထုတ်ခြင်းတီကာမျှတာအားထုတ်ခြင်းချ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 င်းအားထုတ်ခြင်းလို့၃မျိုးရှိပြန်၃မျိုး၄မျိုးရှိတီကာမျှတာအားထုတ်ခြင်းဆိုတာကမှတ်လို့ချင်းဘယ်လိုမှတ်ပါဘယ်လိုမှတ်တာတော့မှတ်ယုံတာမှတ်တာတိုးပေါအောင်မှတ်မှတ်ပါဝိရိယတင်မှာပေါ့ဇွဲတင်မှာမဟုတ်ဘူးသူများထိုင်တိုင်းသူများထားထားတာဒါပဲရှိသူကတီကာနှက်တာအားထုတ်တဲ့သဘောနော်မဆွေရောအားထုတ်တဲ့သဘောနည်းနည်းလေးလောက်တာအမှတ်ကလေးတွေရှိအောင်ရှိအောင်ဆိုပြီးတော့ကြိုးစားယူလာကြိုးစားတယ်ဝိပဿနာရုပ်ကိုလည်းပိုင်းခြားမှမင်းနာမ်ကိုလည်းပိုင်းခြားမှပဲရုပ်တရားရဲ့အဖြစ်ကိုလည်းမသိအဖြစ်ကိုလည်းမသိအနိစ္စဆိုတာလည်းဘဇက်ပြမအနိစ္စအနိစ္စအသိဘဇက်ကအောင်နေတာအာဖြစ်ဖြစ်မဲ့ဖြစ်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 စိတ်ကူးရင်ပြီးဖြစ်ဖြစ်တွေလုပ်နေတာဖြစ်ဖြစ်ကိုဖြစ်တာနဲ့ပြစ်တာဖြစ်ဖြစ်ဆိုတာဘယ်လိုမှတ်ရမှန်းလဲနားမလဲပ
不是偏嘛，人手里的不过的，没去拉去拉。明明站在阿土的，是吧？抬那个来管，俺们票都无数阿土的。抬到抬嘛也，娘们爸爸抬你的。买到买吧也，娘们爸爸买的，阿弟阿弟们各家买的，买到的，悄悄悄悄就在买你了的，中间就在买你了。明明站在那买你的，大伯娘们爸爸买你钱交，你不过的也一样的没一样的。先生先生阿土的苏大哥，抬那些。也得钱，谁娘钱？得钱呢？得钱我没得，实在没钱啊！得哪一天来？哪一位？咱阿妹老爷买来，哪一位老亲家买来？挨得喽，摊开也看，亲家看，人家不慢慢的变，娘一娘对过，谁差别大？得你呢？娘我谁差别没得不过？先生先生，阿土的不过啊，没娘婆娘包没？哪来的呢？这样的妈的收买过来哪里？这样收买过来哪里？这样哪有的看妈的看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 妈的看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 好的阿丹哥见他过，好他的的哪有的阿丹的看他过一个，伢那开开门记得看吗？看他过这个龙个，阿明白别在那说，都看在啥看，都看在啥了，别到那包，阿别乌拉别啦，看那个阿明的，跑边就是一米多，顶哪里冲哪里的玻璃，我的你要那个记呀，哦，看那跑边你把玻璃。ปฐมภพญาณภพญาณมันติไอ้ที่ภพญาณเนี่ยญาณนี้โปฐมตติเนี่ยถึงตติปัฏฐานภพญาณก็ภพญาณมันติแต่อติโกตติปัฏฐานละขอดบาลีบ่อบ่อละติถုံนั้นเลยบ่อถုံมันติจินาเลยติติติเบตาติเบตาดุติยาไอ้ที่ตติหลอกก็อติเลยไล่ยาติตติปัฏฐานภาวนาဖြစ်ဖို့အတွက်ตติปัฏฐานมาตติปัฏฐานภาวนาဖြစ်ဖို့ညာသွင်းရသေးတယ်အခုပေါ်နေတဲ့သဘောတည်จีนี่ได้ตบดิปรมาจีนเนี่ยจีนเนี่ยลุบไปดิญาณเนี่ยจิละจีนาโกจีนเนี่ยสุดะอติเลยที่แต่เนี่ยโกตริทอบไปจิจีนาไม่ใช่บาเนี่ยเผ็ดๆตะเผ็ดๆตะเผ็ดๆเผ็ดไล่เผ็ดไล่เผ็ดไล่ไปด้วยละตริปทานะภาวนาตื่นยะละปฐมตริปทานดุติยาตริปทานะภาวนาวิปัตตนะญาณไถ่โพดิไอ้ดิป้อนี่ละเนี่ยโกอนิจจลักษณะตัดป้ออ๋ออ๋อปอนี่ตบอดิอฉิละมฉิละเปลี่ยนจิเปลี่ยนจิเปลี่ยนจิสิกขิชิจิตีขันมิจิซวยเลติมิจิสิกโกช่อชะตะขันธะช่อชะตะจี้แต่กะมาสิกขิชิทาจิยะซวยตันตันเนี่ยเบยด้อมานอกมะสุเบยด้อมามะลุมะฉิบุสุเนซวยชิยะขันธีปาลมีฎัตโกผิดปิรคันยะเลยคันเนาะขันธะกะปอเดเนียลีโกจี้แต่อฉิกะอายุหาตะตะมัตตะญิมะณีเบเนตะผุผุตะลุย่อย่อตอไลตูตูตูดาไลตะลุลุตะย่อๆตะมัวๆลีๆปอเลยชุไลปอเลยชุไลผิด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 ไลปอเลยปอเลยอ๋อตุตบอตุอสาธุผิดละจังชุบปอกตาจังอสาธุปอละชุบปอกตาจังมีอสาธุปอชุบอสาธุปอชุบอสาธุละดะกะผิดชุบปอกตาดะกะผิดอ๋อตั่วตุผิดปี้ตั่วตุเป็ดนี่บาล่ะผิดนี่ละไลขันธะเป็ดนี่ละไลขันธะติตากะญานกูอ่ะผิดอ๋อเลยไม่รู้อย่าเป็ดอ๋อเลยไม่รู้อย่าขณะเนี่ยผิดตาปิดตาโกลั่นโลลั่นโลมีเนยอมไปก็โลกไม่เนียโกแล้วหรือมีปอขันธาโกจิตาดูโลไม่หอบปองโลไม่หอบปอขันธาดูเยปองเยค้าเยโลสิอันน่ะปัญญาโกขอนี่ดาปัญญาโกนุ่นานยุ่งน่ะพะตะโลบอกเดปัญญาโกนุ่นานยุ่งน่ะพะตูเวงาเวถิ่นเลเปียวมางาเวตูเวปกโกเวตัตตะวะเวงานาเดงาจินเนงาแก่เดงาเป็ดละปัญญาเอดิฐิกัดตัวละเดปัญญาโกนุนานยุคมันน่ะเปียตูเว้งาบ่ถิ่นเล่เปี่ยวมาถิ่นเล่เปี่ยวมาไส้ยောက်นึกกูดาสุดิไตไอ้ดิงาอถิ่นเปี่ยวมาญานอเมนเปี่ยวเนาะอ๋องาตะโบหมอบาล่ะขันธ์ผ่องเปลี่ยนปิสิแต่ตะโบโกเนี่ยบามาไม่ใส่แม้เนี่ยตูตะโบตูผิดนี่แหละตูตะโบตูผิดนี่บาล่ะผิดตาแล้วตุกฤษะผิดตาแล้วตุกฤษะขันธ์กฤษะก็ตะผุผุตะลุเนี่ยสึกกันแล้วสึกกันแล้วโอ้ผิดปิปิสิแต่กฤษะก็ขันธ์กฤษะบาล่ะตุกิสสะก็อจิมันญาตาตะผุผุตะลุลุตะย่อๆตะหม่อมๆลีติโอ้ผิดไล่ผิดไล่ผิดไล่ไปตะบอขันธะอะลุขันธะกิสสะบาล่ะ
ဖြစ်ဖြစ်တဲ့ဒီကိစ္စခန္ဓာကိစ္စအဲ့ဒီဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကလေးကိုညာလေးနဲ့အကဲခက်လို့မင်းတာလေးကညာရဲ့ကိစ္စ။ဩကိစ္စညာဆိုတာဟာခန္ဓာအရှိကိုညာသိနဲ့ကိုက်နေတဲ့အလုပ်ပါလား။ကိစ္စညာဆိုတာခန္ဓာကပေါ်နေတဲ့ပေါ်ခန္ဓာပေါ်မှာညာနဲ့သွင်းပြီးတော့မြင်နေရတဲ့အလုပ်ဟာကိစ္စညာပါလား။ခန္ဓာကိစ္စရဲ့ညာရဲ့ကိစ္စရဲ့တို့တို့နားလည်တယ်နော်။ဗာကိစ္စနဲ့ဘဂဒပြန်ပြောပါဦး။ခန္ဓာကိစ္စကချိန်မှန်များစွာဘာသဘောပြနေတယ်ဖြစ်ပြီးပြနေတယ်မမြဲခြင်းရဲ့လက္ခဏာကိုပြနေတယ်ဆင်းရဲခြင်းရဲ့လက္ခဏာကိုပြနေတယ်မပန်ခြင်းလက္ခဏာကိုပြနေတယ်အနိစ္စလက္ခဏာသည်ဘယ်သူကပြနေတာခန္ဓာကပြတာဘယ်ခန္ဓာလဲလို့မိပေါ်ခန္ဓာပေါ်ခန္ဓာဘယ်ခန္ဓာပါလိယောက်ျားမပါဘူးနော်မိန်းမမပါဘူးနော်ပုဂ္ဂိုလ်တ ত্ত্ব ဝါမပါဘူးနော်ပေါ်ခန္ဓာထင်ရှားပေါ်နေတဲ့နေရာကလေးနော်အဲဘယ်နာကပေါက်ဖောက်ပြနေတဲ့ဒုကနာနဲ့ပေါကနာတယ်ဆိုရင်ဒုရဲ့ပေါလဲဆိုတဲ့အဲ့ဒါပညာပညာပေါ်မှာတင်တတ်ပြီးဆွေးနေလို့ရှိရင်ဟာငါဒုရဲ့နိုင်တာငါပေါ်နေခါငါခါနေတယ်ဆိုဟောဒုဒီပေါ်နေခါလေးဆွဲလဲလို့ရှိဒိဋ္ဌိကတ်သွားအဲ့ဒီဒိဋ္ဌိကတ်လိုက်ပြီးဆိုမှပြန်အမှန်လေးပျောက်သွားပြီအမှားဝင်သွားပြီငါမှမဟုတ်ပဲငါလည်းမဟုတ်သူလည်းမဟုတ်ပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်။ဩခန္ဓာဖောက်ပြန်တတ်တဲ့ခန္ဓာဖောက်ပြန်နေပါပေါ့လား။အဲ့ဒီပေါ်တဲ့နေရာလေးကိုစိတ်ကလေးချော့ချလိုက်ခန္ဓာချော့ချလိုက်ခက်အေးအေးလေးစိတ်ကိုချမ်းချမ်းတန်တန်အားလုံးထား။စိတ်ကိုတက်ကောင်းတက်တာထားရတယ်။ဝေဒနာများများပေါ်လာပြီဆိုရင်စိတ်ကိုတက်ကောင်းတက်တာထားရတယ်။စိတ်ကလေးချော့ချလို့ခန္ဓာကိုချော့ချပြီးအေးအေးလေးတက်ကောင်းတက်တာလေးပြန်။အဲ့ဒီပေါ်နေတဲ့နေရာတက်ကလေးကိုတတိနဲ့ထောင်းပြီးကြည့်ရ။ဟာနှစ်နေရာသုံးနေရာပေါ်ရင်ဘယ်နှက်ကမြန်မြန်ပေါ်နေပါလိမ့်မြန်မြန်ပေါ်တဲ့နေရာလေးကိုတည်တည်ငြိမ်ငြိမ်လေးဖြင့်စိတ်ကိုတည်တည်ငြိမ်ငြိမ်အကက်ခံပဲကြည့်လှုပ်ဖို့စိတ်မကူနဲ့ချိတ်ဖို့စိတ်မကူနဲ့လှုပ်တဲ့ချိတ်တဲ့ဆိုတဲ့အလုတ်ကတဏှာခိုင်းတဲ့အလုတ်တဏှာနဲ့မခိုင်းနဲ့ဘုရားကတဏှာထုတိရောက်ပူတည်တော်တဲ့မင်းတို့တဏှာအဖို့မချာနဲ့တဏှာအဖို့မလုံနဲ့တတ္တပညာပိသတိသရဏနဲ့ပညာအဖို့လို့ဘုသူစကားနားထောင်ပေးပါဘုရားစကားနားထောင်ရမယ်သူတော်ကောင်းတို့တဏ္ဍာရလေးမှမင်းတို့တဏ္ဍာသမုဒ္ဒယသစ္စာကိုပေါင်းလာလို့ဒုက္ခရောက်နေတာတဲ့တဏ္ဍာနဲ့ပညာမေကသစ္စာအဖို့လို့ယနိရောဓသစ္စာဆိုင်သွားလိမ့်မယ်အပေတကားပိတ်သွားလိမ့်မယ်ဒါကြောင့်မို့လို့ခန္ဓာဖောက်ပြန်ပြီလို့ဆိုရင်ကျဉ္ဇတဏ္ဍာလေးယုတ်ကျဉ်းကြီးတွေပေါ်လာလို့ရှိယောဂီများကစိတ်ကိုချော့ချတာလေးကိုမှန်မှန်လေးရှုလေးရှုမမြန်နဲ့လေးရှုမြန်ရင်ရင်မောသွားတတ်တယ်ဝေဒနာများများပေါ်လေးချွမြန်လာတတ်တယ်ဝေဒနာများများကြီးပေါ်လာယောဂီတို့ကငါကပ်ပြီးတော့တောင့်ထားလာတတ်တယ်ခန္ဓာကိုတောင့်ထားတတ်တယ်တင်းထားတတ်တယ်အောင့်ထားတတ်တယ်တခါတည်းလေးတော့မချွရောပါပဲနဲ့အောင့်ထားတတ်တယ်လေးချွရင်ပိုးတော့နာသွားမလို့လို့ဖြစ်နေတယ်အတ္တကအဲ့လိုဒိဋ္ဌိကကပ်နေတာလေးများများချွရင်ပိုးနာသွားမလားပဲလေးဒီတို့တော့မချွရအောင်ဒီအတ္တလို့အောင့်ထားတတ်တယ်အတ္တလို့မလုပ်ရဘူးလေးကလေးမှန်မှန်လေးချွတာชูใจหมดมันๆเลยสิสึกโกขันธ์อายิถิ่นช้าตรงเนี่ยก็หญึดไล่สึกโกตะก้องตะตาทาပြီးတော့สึกโกฉุญญานันทาပြီးတော့ขันธ์ปอนอ๋อปอนนี่บาล่ะปอนนี่ดาก็ตะชาตีนี่ดาตะชาคว่ําท่ายามเนาะผ่องเปลี่ยนดาก็ตะชาจี้เนี่ยดาก็ตะชาเนาะมาตะคุเนี่ยมาปูสีเนี่ยผ่องเปลี่ยนดาก็ยุติดาน่ะคว่ําท่าไล่ยุคน่ะคว่ําท่าไล่ผ่องเปลี่ยนเนี่ยเบเนก็ปอปอปอละธรรมันไตญาติตะชาล่ะยุติยาดิล่ะတောင်သဘောတင်သဘောထုံသဘောကျင်းသဘောကိုက်သဘောအောင့်သဘောကျင်သဘောအဲ့ဒါလေးပေါ်နေတဲ့သဘောမှန်တယ်များဒီဘာတရားကပြနေတာယုတ်တရားကပြနေပြီအဲ့ဒီဩယုတ်ခန္ဓာကိုယ်ကဖောက်ပြန်တတ်တဲ့သဘောအစုကယုတ်တရားပါလားအဲ့ဒီဖောက်ပြန်တဲ့သဘောတိုင်းကိုလိုက်လိုက်ပြီးမသိနေဘူးလားတောင်တာကိုသိနေတင်တာကိုသိတယ်ထုံတာသိတယ်ကိုက်တာသိတယ်ရတာသိနေတယ်အောင့်တာကိုသိနေတယ်သိပြီးနေတဲ့သဘောလေးကနန္တရားခွဲထားရူပပရိစ္ဆေဒညာနာမပရိစ္ဆေဒညာယုတ်ကိုယုတ်တိုင်းပိုင်းထပိုင်းမနေနဲ့ခွဲထားရမယ်နံကိုနံအတိုင်းပိုင်းမနေနဲ့ခွဲစိတ်ထားရမယ်နော်ယုတ်ကိုပိုင်းနိုင်ပိုင်းမနေနဲ့သိပြီးနံကိုပိုင်းမချချသိပြီးဆိုရင်အဲ့ဒီပေါ်နာမရူပပရိစ္ဆေဒညာဖြစ်သွားပြီယုတ်နံပိုင်းချသိသွားပြီဗုဒ္ဓဘာသာရဲ့အရှိခံဖောင်ဒေးရှင်းရသွားပြီယုတ်နံကွဲလို့ရှိရင်ဗုဒ္ဓဘာသာဖြစ်သွားပြီယုံနာမကွင်းသေးဘူးဆိုရင်မိယုဖလာဗုဒ္ဓဘာသာပဲရှိသေးတယ်တကယ်အထက်တန်းဗုဒ္ဓဘာသာမဖြစ်သေးဘူးနားလည်ပြီနော်ဒါကြောင့်မလို့ဗုဒ္ဓဘာသာမှန်ရင်ယုံနာကွဲရမယ်
မကွယ်ရမယ်တကယ်လို့ညာနဲ့ချုပ်ကြည့်ခန္ဓာကိုယ်ကြည့်ကြည့်လိုက်တဲ့ကြည့်တဲ့အချိန်မှာကဲအကြည့်ခံကတခြားလားယုတ်တရားလားယုတ်တရားကြည့်နေတဲ့ညာကတခြားလားနန္တရားလားဘာနဲ့မှရှိတယ်ယုတ်တရားသို့တော့ညာမသိမှုဆိုယုတ်နာငါဆွဲတာတော့ငါဆွဲမိတယ်ဟုတ်လားညာတတိလေးကပ်ပြီးတော့ညာလေးနဲ့အကက်ခတ်ပြီးတော့မကြည့်မိဘူးဆိုရင်ဟောနာတဲ့ပုံမှာငါနာတယ်ငါကျင်းတယ်ငါခိုက်တယ်ငါမခံနိုင်ဘူးငါမခံနိုင်ဘူးဆိုတာဒိဋ္ဌိကသွားပြီဝေဒနာနဲ့တဏှာကြမှာကိဋ္တိကသွားပြီဝေဒနာတဏှာဥပဒေကံမဘောခံစားနေဝေဒနာနဲ့ဝေဒနာတွေခံစားနေတဲ့သဘောကဟောဒုက္ခကိုခံစားနေဒုက္ခဝေဒနာနော်ဒုက္ခဝေဒနာနော်အဲ့ဒီဒုက္ခဝေဒနာဘောငါအဖြစ်နဲ့သိမ့်ပတ်လိုက်တာကတဏှာကသွားပြီဟုတ်လားတဏှာနောက်ကဥပဒံဖြစ်သွားပြီဒိဋ္ဌိဒိဋ္ဌိဥပဒံဒိဋ္ဌိအုတ်ချက်သွားကံဖြစ်သွားပြန်ယောဟောဝိညာဉ်ပစ္စယတဏဥပဒံကံနားလည်ပြီနော်ခန္ဓာကအမြဲတမ်းဖောက်ပြန်နေတယ်ဖောက်ပြန်တာကယုတ်တရားစိတ်ကခံစားနေတယ်ဘယ်သူကခံစားနေတာခံစားနေတာစိတ်ဆိုတဲ့ဝေဒနာနော်ခံစားနေတာကယောက်ျားမိန်းမပါပါဘူးနော်စိတ်ကခံစားနေတာခံစားနေတဲ့စိတ်သည်သူ့ကိုဝေဒနာခန္ဓာလို့ခေါ်တယ်ခွဲရင်တော့စေတသိက်လို့ခေါ်တယ်ပေါ့ဝေဒနာသည်စေတသိက်သိညာလည်းစေတသိက်သင်္ခါရကလည်းစေတသိက်ပဲဝိညာဉ်နဲ့ခန္ဓာမှစိတ်เนาะအဲ့ဒီစိတ်နဲ့စေတသိက်ကိုပေါင်းစည်းထားလို့နန္တရားလို့ခေါ်တယ်ကြည့်လိုက်ပေါ်နေတဲ့နေရာလေးကိုသတိခံကြည့်ကဲကကြည့်တော့ခန္ဓာကိုယ်ကြီးကအခုယောဂီများတွေ့နေပြီလှုပ်ဖို့အားမယူနဲ့ခဏခဏမောဟအစာမထိုးနဲ့ကဲကကြည့်ဩခန္ဓာကြီးဖောက်ပြန်လိုက်တာအဲ့ဒီဖောက်ပြန်တဲ့နေရာလေးကိုညံလေးနဲ့ကြည့်မင်းများပေါ်တဲ့နေရာလေးပယ်နတ်ကအများကြီးပေါ်နေပါလေအများကြီးပေါ်တဲ့နေရာကိုစိတ်ကိုချော့ချခန္ဓာကိုချော့ချအေးအေးဒီစိတ်ကိုချော့ချစိတ်ကိုကြည်လင်သောအာယုံလေးအဲ့ဒီပေါ်တဲ့နေရာလေးကိုတတိထောက်ပေါ်နေတဲ့နေရာလေးကိုတတိနေထောက်ပဲညံနဲ့ကြည့်ကြည့်လိုက်တဲ့အခါမှာအကြည့်ခံအဲ့ဒီဝေဒနာသဘောဟာညော့သွားတာလေးတူတူလာတာလေးရွေးရှားနေတာလေးကိုမြင်လာရမယ်ဝေဒနာရဲ့ရွေးရှားမှုကိုမြင်ရမယ်နော်နားတာကိုမတွေ့ရဘူးကျင်တာကိုမတွေ့ရဘူးကြိုက်တာခဲတာမတွေ့ရဘူးယောက်ျီတို့ကလှုပ်တယ်ရွှေ့တယ်ဆိုတာကကြိုက်တာခဲတာကိုငါဆွဲနေလို့နာကျင်ကြိုက်ခဲနေတာကိုငါအဖြစ်နဲ့အရှင်းခံနေလို့ဒိဋ္ဌိကပ်နေလို့လှုပ်နေတာရွှေ့နေတာငါမဟုတ်ဘူးငါသဘောမဟုတ်ဘူးဩခန္ဓာကမဆီယာပြနေပါဘောလားမမြဲတဲ့ခန္ဓာကမမြဲတာဒီပြောနေပြီကိုစင်းရတဲ့ခန္ဓာကိုယ်ကြီးစင်းရတဲ့သဘောတွေပြနေပြီကိုပြနေပြီကိုလို့ဆိုရင်ယောဂီကအဲ့ဒီစင်းရခြင်းပေါ်နေတဲ့နေရာညာညာစင်းရတဲ့နေရာကိုပထမသတိနဲ့ထောက်သတိနဲ့ထောက်ဩစင်းရနေတာကိုစင်းရမှန်သည့်တနည်းအားဖြင့်ဩဖောက်ပြန်နေတဲ့ထားအလုံးပြင်းပြပန်းမှဖောက်ပြန်နေပါပေါ့လားလို့ကြီးအဲ့ဒီဖောက်ပြန်တဲ့နေရာကိုစိတ်ကိုပြန်ညွှတ်လိုက်ဦးတတိပေါ်မှာအတိလေးပြန်ထည့်လိုက်ဦးအတိလေးပြန်ထည့်လိုက်တဲ့အခါမှာဖောက်ပြန်မှုသဘောဟာတသမတ်တငိမ့်မနေပဲနဲ့တလုလုတရွရွတမောမောလေးဒီပူကနေဤကနေစက်ကနေတောင့်ကနေထုံကနေကျင်ကနေအောင့်ကနေတစိမ့်နဲ့တစိမ့်မတူတာလေးကိုကြည့်ရတယ်နော်နာတာကိုကြည့်ရတာမဟုတ်ဘူးယောဂီတို့ရဲ့မတူတဲ့လက္ခဏာကိုကြည့်တဲ့အလို့ဝိပဿနာအလို့ဆိုတဲ့ဒိဋ္ဌိနဲ့ဒိဋ္ဌိမတူတဲ့အာယုန်နဲ့တာမတူတဲ့လက္ခဏာလေးကိုညံသွင်းပြီးစိတ်ချေချေထားပြီးကြည့်ရစိတ်ချေချေအဲ့ဒီပေါ်နေတဲ့နေရာလေးကိုသတိနဲ့ထောက်ပဲညံနေကြအကြည့်ခံတာအာယုန်မှန်တယ်မြတ်တွေဩစက္ကန့်နဲ့စက္ကန့်နဲ့ဖြစ်လိုက်ပြင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြန်တစ်ခုချင်းပေါ်တစ်ခုချင်းချုပ်တပ်ချုပ်ချုပ်တလုံးလုံးတရွနဲ့သူ့ဟာသူဖြစ်သူ့ဟာပြင်းနေတာလေးကိုကြည်ရင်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 နဲ့ဝေဒနာကတတ္တိကုံရင်တပြည့်ရောရောပြီးဖြတ်ဆိုရသွားတယ်။မရရင်လည်းကိုယ့်အလုံးမဟုတ်ဘူး။ဝေဒနာသည်ချုပ်တာမချုပ်တာကိုယ့်အလုံးမဟုတ်ဘူး။ဝေဒနာပေါ်တာမပေါ်တာကိုယ့်အလုံးမဟုတ်ဘူး။အရေးကြီးတာပေါ်လာတဲ့ပေါ်ခန္ဓာအာယုံကိုတတိနဲ့ကပ်ပြီးတော့ကြည့်ရမယ်လို့ကကိုယ့်အလုံး။နားလည်ပြီနော်။ဝေဒနာချုပ်ချုပ်မချုပ်ချုပ်ကိုယ့်အလုံးမဟုတ်ဘူးနော်။ကိုယ်ကပေါ်လာတဲ့အာယုံပေါ်ခန္ဓာကိုကြည့်တာဒီအပုတ်ကောင်ကြီးကိုကြည့်ရတာမဟုတ်ဘူး။တရားမှတ်တယ်ဆိုတော့ဒီအပုတ်ကောင်ကြီးကိုကြည့်မှတ်နေတာမဟုတ်ဘူးနားလည်တယ်နော်အပုတ်ကောင်ဆိုတာပြဉ္ညာခန္ဓာကြီးအဲ့ဒီပြဉ္ညာပေါ်မှာပရမတ်ထင်လာတာကိုကြည့်ရတယ်ပရမတ်ခန္ဓာကိုကြည့်ရတာကျင်းသဘောထုံသဘောကြိုက်သဘောဓာတိပရမတ်ပဲတာဓာတိပရမတ်ပဲဒီယောက်ျားခန္ဓာကြီးလက်ရည်ရှိတော့ရဲ့ခေါင်းရဲ့ဝမ်းပေါက်ကြီးရဲ့ဓာကပြဉ္ညာဓာကိုကြည့်တော့မရဘူး
ဒီအပုပ်ကောင်ကြီးကိုကြည့်နေမယ်ဆိုဘယ်တော့မှတရားမရဘူးဘယ်တော့မှတရားမရဘူးအတုပနမိတ်တအယုစုတွေမြင်နေတဲ့တရားမရတဲ့ဥဒါတမထနမိတ်တာကတမထတာမြင်တာအပုပ်ကောင်ကြီးကိုကြည့်လို့တွေ့လာတာကတမထအပုပ်ကောင်ပေါ်မှာတည်စားပြီးဖြစ်ပါလေပရမတ်ဓာတ်သားလေးကိုကြည့်မှဝိပဿနာရှင်းတယ်နော်ပရမတ်အာယုကိုကြည့်ရတာနော်ဘာကိုကြည့်ရတာပရမတ်ဆိုတာကင်ပြလို့ရသလားပညာဆိုတာကံကြည့်လို့ရတာပညာဆိုတာကကံပြလို့ရတာကပညာကံပြလို့မရတာကပရမတ်ပေါ်နေတဲ့တောင်းတာလေးပေါ်နေတယ်ကံကြည့်လို့ရသလားဒါတောင်းလုံးကြီးပဲလို့ကံကြည့်လို့ရသလားကိုက်ခဲနေဒီနာကိုက်ခဲနေတဲ့အလုံးကြီးကိုကံပြလို့ရသလားရတာဒီနာဒါပဲရနေတာဒါပဲလို့ပြလို့ရသလားထင်ရှားတော့ပေါ်နေတယ်ထင်ရှားတော့ရှိနေတယ်ကံတွယ်ပြလို့မရခြင်းကြောင့်ပရမတ်နားလည်ပြီနော်ထေရှားရှိတဲ့ယုတ်ဉဏ်သည်ပရမတ်ရှင်းတယ်နော်ထေရှားရှိတဲ့ယုတ်ဉဏ်သည်ပရမတ်ဟုတ်တယ်နော်ပရမတ်တရားကထေရှားရှိနေတယ်ပညာဆိုတာကမရှိပညာဆိုတာမရှိပရမတ်ဆိုတာအရှိမရှိပညာရှိပရမတ်တဲ့ပြန်ပြောပါဦးကဲတရားဓမ္မတွေပညာနဲ့ပဲယောက်ျားရဲ့မိန်းမရဲ့လို့မခေါ်ထားဘူးလားမျက်စိလေးမေးပြီးခန္ဓာအကက်ခတ်ကြည့်။ယောက်ျားရှိသေးသလား။စိတ်ကိုနာသီးဖျားလို့လေမကက်ကဝမ်းမိတ်မမကက်ကဟာရိယမပဲထောက်ထောက်။ဘယ်နေရာမဲ့တတိနဲ့ထောက်ပဲကြည့်ကြည့်။လေကိုမမလေးချွေးချွေးနဲ့ဝင်လေထိထိထွေးလေကြည့်ကြည့်မိုင်းမိုင်းနဲ့ဝင်နေထွက်လေမတွေးတော့ပါပဲနဲ့စိတ်ကိုနာသီးဖျားလေးမှထိနာသီးဖျားပျောက်သွားတာမြင်ရ။အထက်နှခမ်းဖျားလေးမှလေးလေးတိုးတင်းတိုးတင်းမှအထက်နှခမ်းဖျားမှကကာယပတ္တာအကြည်တတ်ရှိတယ်။ကာယပတ္တာအကြည်တတ်မှဝါရောတန်ရုပ်လေးတုံးတဲ့ခါမှာထိသွားတာလေတာထိတာလိုက်တိတာလိုက်ပြတ်သွားလိုက်ထိပြီပြတ်သွားလိုက်ထိသီးပြတ်အော်သူ့ဟာသူပေါ်သူ့ဟာသူပျောက်သွားတာဝင်းလေးဟာလည်းသူ့ဟာသူပေါ်လာတာပျောက်သွားပြန်ပြီကိုကဝင်းလေးလို့ဖြစ်အောင်ရှူတာမဟုတ်ထွက်လေလို့တိတာရှူရတာမဟုတ်ဘူးဝင်းလေးထွက်လေကအမေမွေးပေးကြတဲ့ကွာရှူမှုဆိုင်မှုကပေါ်နေပြီသားနားလည်ပြီနော်ကိုနဲ့ဆိုင်သလားဝင်းလေးထွက်လေကအမြဲတမ်းပေါ်နေပြီသားပေါ်တဲ့သဘောကိုကပေါ်တာကိုပေါ်မှတိအောင်လားသတိထားကြည့်ရလားနာသီးပြားမှာထိလိုက်နာသီးပြားမှာချုပ်ပြောင်းသွားတာဝင်းလေးဆိုဘိုက်ထက်ကိုချောင်းအဘိုက်အခေါင်းထက်ကိုကြည့်သွားတာမဟုတ်ဘူးထွက်ပြီးသူဆိုင်အခြေကြီးနဲ့ကြည့်နေကြတာမဟုတ်ဘူးနာသီးပြားမှာထိနာသီးပြားမှာချုပ်ပြောင်းသွားတာကိုတတိကံလို့ကတ်လို့ကတ်လို့ကြည့်နေတဲ့အချိန်မှာအော်ဝင်းလေးကလည်းပေါ်လိုက်ပြောက်လိုက်ထွက်လေကလည်းပေါ်ပြီးပြောက်ဝင်းလေးခန္ဓာ၅ပါးဒီခဏဖြစ်ပြီးခဏပြတ်သွားတာထွက်လေခန္ဓာ၅ပါးဒီခဏလေးဖြစ်ခဏပြတ်သွားအော်ဝင်းလေးကလည်းပေါ်ပြီးပြတ်သွားတာပဲထွက်လေကပေါ်ပြီးပြတ်နေတာပါလို့ပေါ်လာလို့မင်းနေတဲ့ငြင်းကလေးချိန်နေမှဆိုရင်ယောက်ျားခန္ဓာခြားလို့ရသေးသလားမရပါဘူးမိန်းမခန္ဓာခြားလို့ရသေးသလားမရပါဘူးအတုအခဲတရတနာနဲ့လက်ရဲ့ခြေရဲ့ပေါင်ရဲ့ခန္ဓာကိုရှိပါဦးမလားခန္ဓာကြီးပျောက်ပြီးတာမှတ်စရာလေးတစ်ခုနဲ့မှတ်နေတာလေးတစ်ခုဒါပဲတွေ့လာနေမှာခန္ဓာယံဟတ္တယကိုထောက်ပြီးယင်ချက်ကိုထောက်ပြီးယင်နဲ့ဒိဒိဒိဒီပေါ်တယ်ဒိဒိဒီပေါ်တယ်နဲ့ဒိကနေပေါ်လဲချုပ်တယ်ဒိကနေပေါ်လဲသူ့ဟာသူဖြစ်သူ့ဟာသူဖြစ်သူ့ဟာသူဖြစ်သူ့ဟာသူပြက်ဒိဒိဒီသဘောတည်းကိုစိတ်စိတ်ချစိတ်ချစိတ်ကိုအေးအေးလေးမမှန်လေးထားပဲကြည့်နေရတဲ့ကမှာခန္ဓာတစ်ခုလုံးပျောက်ပဲတတိတိပေါ်တာလေးတစ်ခုပဲရှိပေါ်တာလေးတစ်ခုတည်းကြည့်နေတာလေးတစ်ခုရဲ့ပေါ်တာသိနေတယ်ပေါ်တာကြည့်နေရတာလေဒါလေးကြည့်နေတော့ခန္ဓာတစ်ခုလုံးမပျောက်နေဘူးလားအဲ့ဒါပြင်းညက်ပျောက်တယ်လို့ခေါ်တယ်ဘာပျောက်တယ်ပြင်းညက်ပျောက်ရင်ပရမတ်ရောက်တယ်နော်အရှိပျောက်သွားတာမရှိတာကိုမရှိတာနဲ့ပျောက်သွားပြီပထမတော့အရှိပြန်ကြည့်လိုက်ပေါ့ရှိပါဦးမလားပထမတော့အရှိပြန်ကြည့်လိုက်ပါဦးဟောအရှိမှမရှိတာကိုတွေ့တာဝိပဿနာအရှိမှမရှိတာကိုတွေ့တာဝိပဿနာရှင်ဟောရှင်ရဲ့လားတရားဆိုတာသိမွေ့တယ်နော်ဝိပဿနာညာပေါ်ဖို့ဆိုတာသိမွေ့တယ်ဗဇက်ဖြားမှာလမ်းဆုံးလို့မပြီးဘူးတချို့ကျပုဂ္ဂိုလ်တွေဝိပဿနာလေ့လာတာရိတ်တာတွေဝင်တာနှစ်ပေါင်းညောင်များစွာအာထုလာပြီးယုံနာမကွဲတဲ့ပုဂ္ဂိုလ်ရှိတယ်ယောဂီတယောက်ရောက်လာတပိတော့ရိတ်တန်တစ်ခုမှနေတာနှစ်ပေါင်း20ယောက်နေခဲ့ပါတယ်ဗျာဘုန်းကြီးစီရောက်လာတော့တရားအားထုတ်တယ်ဘုန်းကြီးကယုံနာကို꿰ဖို့တော့ဒါဟုတ်ပါတပည့်တကူချင်းဟောလိုက်အော်ငါယက်တိလာတယ်အများကြီးကုံဆုံးပြီးတော့ယုံနာတော့မ꿰ခဲ့ပါလားအင်းဝိပဿနာဉာဏ်ကိုထားလိုက်ဦးကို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 ဟုတ်လာပြီထင်ခဲ့တယ်ငါတရားရပြီထင်ခဲ့တယ်ငါရခဲ့တာတမထအယုတမထချုပ်ချုပ်ပြီးတော့သမာဓိဇံလေးနဲ့နေရတာငါတရားရထားပြီးထင်ခဲ့တယ်လက်ဆက်တတ်တော့အနိစ္စတော့ငါမမြင်သေးပါဘောလား
နိစ္စရဲ့လက္ခဏာကြီးလေးကိုတည်းအနိစ္စလက္ခဏာညာလေးတောင်မှငါမပေါ်လွင်သေးပါလားသူကဝန်နေပြီမြည်ကြပြီဘုန်းကြီးသား6အေးဒါကြောင့်မလို့တခါတရံကြတော့တခါဓမ္မောက်တည်းတရားအားထုတ်တဲ့အလုတ်ကညာအလုတ်ဆိုတာသဘောပေါက်လိုက်ဆရာသမားကပြုတ်ပြင်မှုလေးတွေတုံတင်ပြတ်တာမှုတွေအားကောင်းမဲ့ဆိုရင်တရားအားထုတ်တဲ့ပုဂ္ဂိုလ်လွယ်လင်းတဲ့ကိုသဘောပေါက်တယ်ဆရာသမားလို့တဲ့ပုဂ္ဂိုလ်ကပင်ပင်ပန်ပင်မခံပြီးတော့မညွန်မပြမဆိုးမမပါပဲနဲ့ဒီတိုင်အလိုလိုက်နေမယ်ဆိုရင်တော့ဘယ်တော့မှတရားမရနိုင်ဘူးတရားပြတဲ့ပုဂ္ဂိုလ်ဆိုတာယောဂီကိုဘယ်တော့အလိုမလိုက်ရဘူးကိုယ်အလိုတို့ပါအောင်ဆောင်ပေးရလောလောဆယ်ပင်မမယ်အေးတချင်းချင်းမှတရားအသည့်လေပေါ်လွင်သွားတဲ့အချိန်မှာယေရှုကျင်းတာဘုရားတပိတော့အိမ်တော့တလုံးမသိဘူးအရှင်မြတ်ဆိုမှတရားကိုတပိတော့သိခံပြီးအထုတို့အခုမှဝိပဿနာဆရာဆိုနားလည်သွားပါပြီဘုရားပထမတော့အရှင်ဘုရားကိုစိတ်မကောင်းဖြစ်တဲ့အရှင်ဘုရားဒီလောက်ထိအပင်မအတင်းအဓမ္မလောက်ခိုင်းတဲ့ထန်ခြင်းမမတိုင်ခြင်းမသိသဘောတပြီးနားလည်ခဲ့တယ်ဒါပေမဲ့တကယ်အလုတ်ဆိုတာတကယ်ကြည့်ရမယ်လို့ဆိုတာနားလည်ပါပြီဘုရားဟောချင်းချင်းမှာတာတို့ချင်းချင်းခေါ်ရတဲ့တရားဓမ္မတို့ရဲ့တရားဆိုတာပါဇက်ဖျားမှလမ်းဆုံတဲ့အလုတ်မဟုတ်ဘူးပြညာအပေါ်မှာဘာထင်အောင်ကြည့်ရတဲ့အလုတ်ပရမတ်ထင်အောင်ကြည့်ကြလို့နော်ဒီလိုလုံးမှာဒီနေ့ဒကာဓမ္မတွေပေါ်နေတဲ့နေရာလေးကိုကြည့်ယောက်ျားမိန်းမပါရဲ့လားမပါဘူးပုဂ္ဂိုလ်တော်ပါရဲ့လားမပါဘူးမဖောက်ပြန်နေဘူးလားမမြဲသလားမြဲတာကြည့်အဲ့ဒီဖောက်ပြန်တဲ့နေရာလေးကိုတတိနဲ့ထောက်ကြည့်တဲ့အခါတဖြုတ်ဖြုတ်နဲ့ဘာဖြစ်နေဖြစ်ပြီးဖြစ်ပြီးပစ္စည်းတဲ့အနိစ္စလက္ခဏာကိုပြနေတယ်စိတ်စည်ရဲ့နဲ့မတွေ့နေဘူးလားဖြစ်ပြီးပစ္စည်းတဲ့ဒုက္ခလက္ခဏာညာကိုပြနေတယ်ဟုတ်တယ်လားဒီပေါ်နေတဲ့မမြဲဆင်းရဲတဲ့သဘောကကိုယ်သဘောလားသူ့သဘောလားအနတ္တသဘောအနတ္တညာပေါ်နေတယ်။ဩဘာမှငါသဘောမဟုတ်ပါလား။ငါဖြစ်ချင်တယ်လို့ခန္ဓာကိုယ်ကြီးကဘာမှမဖြစ်ပေးပါပဲနဲ့။ तू ဖြစ်ချင်တယ်လို့ဖြစ်ပြီးပြစ်ချင်တော့ပြစ်တယ်ခန္ဓာကိုယ်ကြီးပါလားလို့အနတ္တလက္ခဏာညာပေါ်မယ်ဆိုဒုက္ခသစ္စာပိုင်းခြားသိတယ်။ညာလေပြီနော်။ဒုက္ခသစ္စာပိုင်းခြားသိရင်ဘာသစ္စာကိုပယ်တော့မယ်။ဘာသစ္စာပွားနေလို့ဘာသစ္စာဆိုင်လိမ့်မယ်။ဒါကြောင့်မလို့និရောဓသစ္စာဆိုင်အောင်တို့တော်ကောင်းများအာထုတ်နိုင်ကြပါသည်ပွားများနိုင်ကြပါသည်လို့မေတ္တာပို့ရင်ဣဒံပုံညဘာကံဗုဒ္ဓရှင်တော်မြတ်ဖယားရှင်ဟောပေါ်ညွှန်ပြသောပါဝဇ္ဇနံဣဒံံဗုဒ္ဓနာသောလောကထောတာသဗ္ဗညုတမြတ်စွာဘုရားရှင်ပါဝဇ္ဇနံဟောပေါ်ညွှန်ပြသောတရားတိတုတ်ကိုသုံးဤသွားနာနာယုမတ္တာကြကုန်လျက်ဧကံဓာတ္တကဟိရာဂာမိဒေါသမိမောဟမိဇာတိမိဇရာမိမရဏမိသောကာမိပရိဒိဝါမိဒုက္ခာမိဒေါမနတာဥပန္တာမိဆိုတဲ့မိ33တိတို့ဤခယံကုန်ခန်းရာဖြစ်သောနိဗ္ဗာန်နံဘေးမကအေးများလာသောသမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအဟိတိကောင်းစွာမတ်သွေးဆိုင်ရောက်နိုင်အောင်ကြိုးစားနိုင်ကြစေကုန်ရာတည်း